الله أكبر أشهد أن لا إله إلا الله أشهد أن لا أشهد أن محمد رسول الله أشهد أن محمد رسول حي على الصلاة حي على الفلاح الله أكبر بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين ربي اشرح لي صدري ويسر لي أمري واحلل عقدة من لساني يفقه قولي أما بعد شكين ليزا يدي أدمي باميان يكو مونما ميان ينجي نمان يمياني تتامي منوكميا السلام عليكم ورحمة الله وبركاته الحمد لله ini channel တို့ တပံ ပြန် လဲ ပြီးတော့ ဆုံ တွေ့ ခွင့် ရှင်မြတ်
မဟာဒီနာရောဖြင့်ပြကြပြန်ပါပြီအလ်ဟမ်ဒူလီလာရောဒီနေ့ကျွန်တော်တို့အင်္ဂါနေ့မတ်လ2022နှစ်အပတ်စဉ်အင်္ဂါနေ့ကျွန်တော်လေ့လာနေတဲ့အိလ်မုတ်တဂျူဝီဒ်တဂျူဝီဒ်ပညာရဲ့လေ့လာတဲ့နေ့ဖြစ်ပါတယ်အဲ့တော့အင်ရှာအလ္လာဟ်တအားလာဒီနေ့ကျွန်တော်တို့လေ့လာမယ်အကြောင်းအရာကတော့စန့်ကျင်ဘက်မရှိတဲ့ကုံကြီးများဖြစ်တဲ့ဆီဖာတူလီနီလီနဆိုတဲ့ဆီဖာနဲ့ဆီဖာတူလင်ဟီရော့ဖ်အလင်ဟီရော့ဖ်အင်ဟီရော့ဖ်လို့လည်းခေါ်တဲ့အလင်ဟီရော့ဖ်ကုံကြီးနှစ်ခုကျွန်တော်တို့လေ့လာမှာဖြစ်တယ်အဲ့တော့ဒီနေ့ရဲ့သင်ခန်းစာကိုမတော်မီလင်ကျွန်တော်တို့အရင်ရက်များကလေ့လာခဲ့တဲ့အစိဖာတုကုံကြီးများစိဖာတုလ်ဟူရူဖ်လ်အာရဘီယတီအာရဘီအက္ခရာများဤကုံကြီးများကိုတစ်ခေါက်ပြန်လည်ပြီးတော့ဒီနေ့ကျွန်တော်တို့ရောက်နေတဲ့သင်ခန်းစာကိုဆက်ဆက်မိအောင်တစ်ခေါက်ပြန်လည်ပြီးတော့ကြည့်ကြရအောင်အဲ့တော့ဥပစာပထမကျွန်တော်တို့လေ့လာခဲ့တာအိလ်မုတ်တဂျူဝီဒ်ဒီအစိပ်ပိုင်း၃ပိုင်းရှိတယ်အဓိကမှတ်နိုင်တဲ့နှစ်ခုရှိတယ်နံပါတ်၁ကမခါရီဂျူလ်ဟူရူဖ်လ်အာရဘီယတီအာရဘီအက္ခရာများရဲ့အတန်ထွက်တဲ့နေရာမခါရီဂျူလ်ဟူရူအတန်ထွက်တဲ့နေရာများကျွန်တော်လေ့လာခဲ့ပြီးဒါအရေးကြီးဆုံးမှတ်နိုင်နံပါတ်၁နံပါတ်၂နံပါတ်၂ကစီဖာတူလ်ဟူရူဖ်လ်အာရဘီယတီအာရဘီအက္ခရာများရဲ့ဂုဏ်ကြီးများအတန်ထွက်တဲ့ပုံစံအခုဒါကျွန်တော်တို့ဒုတိယမှတ်နိုင်ကိုကျွန်တော်တို့ခီးဆက်နေပါလိမ့်တယ်အဲ့တော့ဒီမှန်တဲ့နှစ်ခုမခါရီဂျူလ်ဟူရူအက္ခရာများရဲ့အတန်ထွက်တဲ့နေရာများနဲ့ဆီဖာတူလ်ဟူရူအက္ခရာများရဲ့အတန်ထွက်တဲ့ပုံစံနှစ်ခုကိုအခြေပြုပြီးတော့ဖြစ်ပေါ်လာတဲ့အဟ်ကမ်အဟ်ကမ်တဂျူဝီဒ်တဂျူဝီရဲ့ဥပဒေများဆိုတဲ့ဒီ၃ခုအိလ်မုတဂျူဝီကဒီ၃ခုကိုလွမ်းခြုံတာဖြစ်ပါတယ်ဒီ၃ခုအားလုံးကိုအိလ်မုတဂျူဝီဒ်တဂျူဝီပညာရဲ့လို့အမိတွင်းပါတယ်အဲ့တော့ဒီနေ့ကျွန်တော်လေ့လာမယ်စန့်ကျင်ဘက်မရှိတဲ့ဂုဏ်ကြီးအမျိုးအစား34ပေါ့နော်အဲ့တော့အဲ့ဒါကိုဆက်ဆက်မိအောင်ဆီဖာတူလ်ဟူရူဖ်လ်အာရဘီယတီအာရဘီအက္ခရာများရဲ့ဂုဏ်ကြီးများ2မျိုးနှစားရှိတယ်ခုမြင်နေရတဲ့အတိုင်းပဲနံပါတ်1အမျိုးအစားကဆီဖာတူလဟာဒီဒွန်စန့်ကျင်ဘက်ရှိတော့ဂုဏ်ကြီးများနံပါတ်2ကဆီဖာတူလာဒီဒလဟာစန့်ကျင်ဘက်မရှိတော့ဂုဏ်ကြီးများအဲ့တော့အမျိုးအစားနံပါတ်1စန့်ကျင်ဘက်ရှိတဲ့ဂုဏ်ကြီးများဟာ6မျိုးရှိတယ်ဆိုတာကျွန်တော်လေ့လာခဲ့ပြီးတာเนาะနံပါတ်1ကအလ်ဂျဟရူဝလ်ဟမ်ဆူအက္ခရာကိုရွတ်ဖတ်တဲ့အခါမှာလေတံနည်းနည်းပဲပါသလားလေတံများများပါသလားဆိုတဲ့ရှုထောင့်ကနေပြီးတော့เนาะအက္ခရာအတန်ထွက်တဲ့ပုံစံကိုလေ့လာတဲ့စန့်ကျင်ဘက်ရှိတဲ့ဂုဏ်ကြီးကျွန်တော်တို့နှစ်ခုတော့တွေ့တယ်အလ်ဂျဟရူနဲ့ဝလ်ဟမ်ဆူအာဘီအက္ခရာ29လုံးကိုအုပ်စုနှစ်စုခွဲလိုက်တယ်အတန်လေပေါ့နော်လေနဲ့အတူအတန်ထွက်လာသလားတို့မို့များများထွက်သလားတို့မို့လေနဲ့နဲ့ထွက်သလားအဲ့တော့ဆကတာဖဟစဟူရှခ်ဆွန်ဆိုတဲ့အက္ခရာ10လုံးလုံးလေများများထွက်တာကိုကျွန်တော်တို့တွေ့တယ်လေများများထွက်တာကိုမဟမူးစ်တို့မို့ဟမ်စ်အလ်ဟမ်ဆူလို့ခေါ်တယ်အဲ့တော့အာဘီအက္ခရာ29လုံးရှိတယ်30ခုနှုတ်လိုက်တော့ကျန်ရှိတဲ့19လုံးတို့ဒီအလ်ဂျဟရူလေတံနည်းနည်းပဲထွက်တယ်အဲ့တော့လေတံဘာဖြစ်လို့များများထွက်တယ်လဲဆိုတာအတန်အိုးကပွင့်သွားတဲ့အတွက်လေအတန်နဲ့လေနဲ့များများထွက်လာတယ်ကျန်ရှိတဲ့19လုံးတို့ဒီအတန်အိုးအတန်အိုးကနည်းနည်းပဲပွင့်ဒီအတွက်ထို့တဲ့ကြောင့်အလ်ဂျဟရူအက္ခရာဖတ်တဲ့ခါမှာကျွန်တော်ရဲ့ဒီအတန်အိုးနေရာမှာတုံ့ခံမှုကျွန်တော်ခံစားရတယ်ဆိုတာဒါကျွန်တော်လေ့လာခဲ့ပြီးဖြစ်တယ်အဲ့တော့စန့်ကျင်ဘက်ရှိတဲ့ဂုဏ်ကြီးများရဲ့ဒုတိယအမျိုးအစားကဘယ်ရှုတောင်းမှာကြည့်တယ်လဲဆိုလို့ရှိရင်အတန်ကမခရဂျ်အက္ခရာကူရဲ့အတန်ထွက်တဲ့နေရာမှာပိတ်မိနေသလားတို့မဟုတ်အတန်ကစီစဉ်ထွက်ရှော့ရှော့ရှူရှူအတန်ထွက်လာနိုင်သလားဆိုတဲ့ရှုတောင်းကိုကြည့်တဲ့အခါမှာအုပ်စု3စုတော့တွေ့တယ်။နောက်ကျွန်တော်အာရဘီအက္ခရာ29လုံးကိုအုပ်စု3စုခွဲမယ်။အတန်ပိတ်တဲ့အက္ခရာ10လုံးအဂျီဒူကော်တင်ဘက်ကတ်အတန်ပိတ်တော့အတန်ထွက်လာအောင်ဖြည့်ရှင်းနည်းလဲကျွန်တော်လေ့လာခဲ့ပြီးဖြစ်တယ်။အဲ့ဒီအတန်ပိတ်တာကိုအရှိတတ်တူလို့ခေါ်တယ်အဲ့ဒီကုံကြီးအတန်တဝက်ပိတ်တဝက်ထွက်တဲ့အခေယာ၅ခုတော့တွေ့တယ်အဲ့ဒီ၅ခုကတော့လင်ဥမာရူလာနူန်အိုင်မီမရော့
အဲ့တော့၈နဲ့၅နဲ့ပေါင်းတော့73 RBX က29လုံးရှိတော့73ကိုနှုတ်လိုက်တော့16ကျန်တယ်16လုံးကအော်ရခေါ်ပါအတန်ကောင်းကောင်းစီးစင်းတယ်မပိတ်ဘူးအတန်ကောင်းကောင်းစီးစင်းတယ်ထို့အတွက်ကြောင့်ကျန်ရှိနေတဲ့16လုံးကိုအဆူကူနဒီအခေယာတို့ဒီစာကီနာပေါ့နော်သူတို့ရဲ့ပေါ်မှာဆူကူရှိမယ်ဆိုလို့ရှိရင်အတန်ဆန့်ပြီးတော့ဖတ်ပေးရတယ်ဒါလည်းကျွန်တော်လေ့လာခဲ့ပြီနော်အဲ့တော့စန့်ကျင်ဘက်ရှိတဲ့ကုန်ရည်နံအမျိုးစားနံပါတ်3ကအလစ်စတီလာအိုနဲ့အလစ်စတီဖယ်ဘယ်ရှူတောင်းအကြည့်တယ်လဲဆိုလို့ရှိရင်အတန်ကအဖမို့ပေါ်တို့တက်တလားမတက်ဘူးလားအဲ့ဒီရှူတောင်းအကြည့်တဲ့အခါမှာ RB AKR 29လုံးထဲမှာကျွန်တော်က9လုံးတို့ဒီသူတို့ရဲ့အတန်ကအဖမို့ပေါ်တို့အရင်တက်တယ်ပြီးတော့မှပါဇက်ဖယ်တို့ထွက်လာတော့တွေ့တယ်အဲ့ဒီလိုအဖမို့ပေါ်တို့အဖမို့ပေါ်တို့အတန်ရင်တက်ပြီးတော့မှပြန်ဆင်းလာတယ်အတန်ထွက်တဲ့ပုံစံကိုအလစ်စတီလာအိုလို့ခေါ်တယ်အတန်မြင့်တယ်လို့ခေါ်တာပေါ့အမြင့်တက်သွားတာပေါ့နော်အဲ့ဒီအလစ်စတီလာအိုမြင့်တော့ကုန်ပြီရှိတဲ့အခေယာခုနှလုံးရှိတယ်အဲ့ဒါကတော့ခုဆွာဘောတွင်းကစ်ဆိုပြီးတော့ကျွန်တော်တို့ကအလွယ်တကူနဲ့ကြက်မှတ်ရလေအောင်အိုလာမန်အလအီမတူမြန်အီမန်ကြီးများကဒီလိုဝါကြလေးဖွဲ့ပေးခဲ့တယ်အဲ့တော့ RB အခေယာ29လုံးရှိတဲ့29လုံးကဒီခုနှလုံးကိုနှုတ်လိုက်တော့ကျန်ရှိတဲ့22လုံးတို့ဒီအလစ်စတီဖယ်သူရဲ့အတန်ကဒီခုနကခုနှလုံးခုဆော်တော့ဟိုသူပြည့်စုံခုနှလုံးမှလွယ်၍ကျန်ရှိတော့22နှစ်တို့ဒီ22လုံးအခေယာတို့ဒီသူရဲ့အတန်ကအဖမိုးပေါ်လို့မတက်ပဲတိုက်ရဲ့ပါဇက်ပြတို့ထွက်လာဒီအတွက်အဲ့ဒီကုံကြီးကိုအဲ့ဒီအတန်ထွက်တဲ့ပုံစံကိုအလစ်စတီဖယ်လို့နိုင်တော့ကုံကြီးလို့ပညာရှင်များကနာမည်ပေးထားတယ်တခါနံပါတ်4ကالاطباق ن الانفتاح ဘယ်ရှူတောင်းကြည့်တယ်လဲဆိုလို့ရှင် RB AK 29လုံးကိုကျွန်တော်ကအုပ်စုနှစ်စုပြန်ခွဲမယ်ဘယ်ရှူတောင်းကကြည့်တယ်လဲဆိုလို့ရှင် AK တခုရဲ့အတန်ဒီရှာနဲ့အာဖမိုးရဲ့ဂျားမှာခဏလေးအတန်ဆိုင်တော့တုံဆိုင်သွားသလားဆိုင်ငန့်သွားသလားခဏလေးပေါ့နော်မဆိုင်သွားဘူးလားဆိုင်သွားတယ်ဆိုလို့ရှင်အလားအစ်တပါကော့အတန်ကမဆိုင်မနဲ့တိုက်ရဲ့ပါဇတ်ပါထွက်လာတယ်ဆိုလို့ရှင်အလားအလင်ဖီတာအဲ့တော့ RB AK 29လုံးမှာကျွန်တော်ကအခေယာ၄လုံးတို့ဒီသူတို့ရဲ့အတန်ကရှာနဲ့အဖမို့ဂျာမှာခဏလေးတုံဆိုင်တာကိုတော့တွေ့တယ်။အဲ့ဒီအခေယာ၄လုံးရှိတယ်။အဲ့ဒီ၄လုံးကတော့ sod bod po vo sod bod po vo RB AK 29လုံးရှိတယ်။29လုံးက၄ကိုနှုတ်တော့25ကျန်တယ်ကျန်တဲ့25လုံးတို့ဒီเนาะ sod bod po za တို့ဒီ itbaq အတန်ကရှာနဲ့အပမှုဂျာမှာခဏလေးတုံဆိုင်တယ်အဲ့ဒါကို itbaq လို့ခေါ်တယ်ကျန်ရှိတဲ့25လုံးတို့ဒီအတန်မတုံဆိုင်တဲ့လို့အဲ့ဒါကိုအတက်ထွက်တဲ့ပုံစံကိုအဲ့ဒီကုံကြီးကိုအလင်းချေတာလို့ခေါ်တယ်ဒါကျွန်တော်အသေးစိတ်လေ့လာခဲ့ပြီးဖြစ်တယ်အဲ့တော့အခုကျွန်တော်တို့ဒုတိယမျိုးစားဖြစ်တဲ့စန့်ကျင်ဘက်မရှိတဲ့ကုံကြီးများကလည်း10မျိုးရှိတယ်เนาะပြီးခဲ့တဲ့ဘက်ကကျွန်တော်တို့ပြီးခဲ့တဲ့တင်ငန်းစာနဲ့အရင်တင်ငန်းစာမှာကျွန်တော်တို့ပထမအမျိုးစားအဆော်ဖီအတန်ချွန်ပြီးထွက်လာတဲ့အခေယာ၃လုံးရှိတယ်ဇိုင်စင်ဆော့ဒ်နော်အတန်ထွက်တဲ့မခရဂျ်ကကျင်းမြောင်းဒီအတွက်အဲ့ဒီအခေယာ၃လုံးတို့ဒီသူတို့ရဲ့အတန်ကချွန်ပြီးထွက်လာတဲ့အတွက်လေထွန်းလေချွန်းတာလေချွန်းတာပေါ့နော်လေချွန်းတာပုံစံလေးနဲ့လေချွန်းတာပုံစံလေးနဲ့ချွန်ပြီးထွက်လာတာကိုအဆော်ဖီလို့ခေါ်တယ်زي سين صاد الصفير تكادوديا မျိုးစားကပြီးခဲ့တဲ့တင်ကန်းစာမှာကျွန်တော်လေ့လာခဲ့တဲ့ القلقلتو ဆိုတာကအတန်ကမူရင်းကသူတို့အတန်ကမခရဂျ်မှာပိတ်နေတယ်နော်ခုနကျွန်တော်လေ့လာခဲ့တဲ့အရှိဒတ်တို့ပေါ့နော်အရှိဒတ်တို့ကုန်ကြီးအတန်ကမခရဂျ်မှာပိတ်နေတယ်အတန်ထွက်တဲ့ဒီအတန်ပြုတ်တဲ့အစိတ်ပိုင်းတစ်ခုကိုကင်းကွာခြင်းဖြင့်ပလပလာအတန်ကိုထွက်စီတာကိုပလပလာလို့ခေါ်တယ်။ဟောမြန်မာလိုကတော့ပဲ့တင်တန်ပဲ့တင်တန်လို့ပြန်ကြတာပေါ့။အမှန်တော့ဒီအတန်ထွက်တဲ့အစိတ်ပိုင်းတစ်ခုကင်းကွာခြင်းဖြင့်အတန်ထွက်စီလိုက်တာပိတ်နေတဲ့အတန်ကိုထွက်စီလိုက်တာကိုပလပလာလို့ခေါ်တယ်။အဲပလပလာဆိုတဲ့ကုံကြီးကိုအတန်ထွက်တဲ့ပုံစံကိုပိုင်ဆိုင်တဲ့တော့မဟုတ်ရှိတယ်။အခေယာ၅လုံးရှိတယ်။အဲ့ဒါကတော့ကုတူဘူဂျက်ဒင်ကုတူဘူချက်ဒင်းဥပမာအဖြစ်ဘာကိုကျွန်တော်ဥပမာကြည့်မယ် up ထွက်မလာတော့အတန်ပိတ်သွားပြီနှာခမ်းအပေါ်နှာခမ်းအောက်နှာခမ်း up ထွက်မလာဘူးအဲ့တော့
ဒီအတန်ထွက်တဲ့အစိတ်ပိုင်းနှစ်ခုကိုကျွန်တော်ကကင်းကွာခြင်းဖြင့်အဘအဲလိုကင်းကွာလိုက်ခြင်းဖြင့်ဘဲဆိုတော့ထွက်လာတယ်။ဘာရဲ့နော်အဘမကင်းကွာဘူးဆိုလို့ရှိရင် up ထွက်မလာဘူး။အဘအဲ့ဒါကလကလာလို့ခေါ်တယ်။ကလကလာဆိုပါလေအဲ့ဒီတကြွေပညာရဲ့မှာအတန်ထွက်တဲ့အစိတ်ပိုင်းနှစ်ခုကင်းကွာလိုက်ခြင်းဖြင့်အတန်ကိုထွက်စေတာကိုကလကလာလို့ခေါ်တယ်။အဲ့တော့မြန်မာလိုကတော့ဟလာပက်တင်နာလို့ပြန်ကြတာပေါ့အမှန်တော့ဒီအတန်ထွက်စေတဲ့လုပ်ရက်ကအတန်ထွက်တဲ့အစိတ်ပိုင်းနှစ်ခုကင်းကွာလိုက်ခြင်းဖြင့်အတန်ကိုထွက်စေတာကိုကလကလာလို့ခေါ်တယ်။အီမိုတကြွေပညာရဲ့မှာပေါ့နော်။အာရဘီပညာရဲ့မှာတော့ကလကလာဆိုတာကရေပွက်တာနော်အိုးလေးရဒီလိုတုံထားပြီးရေပွက်တာကိုအာရဘီအတိတ်ပဲကကလကလာရဲ့အတိတ်ပဲ။တကြွေပညာရဲ့အတိတ်ပဲကလကလာဆိုတာကအတန်ထွက်တဲ့အစိတ်ပိုင်းနှစ်ခုကပိတ်မိတည်တဲ့အတွက်ဖွင့်ပေးလိုက်တာကိုကင်းကွာလိုက်ခြင်းဖြင့်အတန်ကိုထွက်စေတာကိုကလကလာလို့ခေါ်တယ်။အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်နံပါတ်3နဲ့နံပါတ်4ဒီနေ့နော်အာရဘီအခေယများရဲ့ဂုဏ်ကြီးများစန့်ကျင်ဘက်မရှိတဲ့ဂုဏ်ကြီးများကျွန်တော်တို့လေ့လာမယ်နံပါတ်3နဲ့နံပါတ်4နံပါတ်3ကဘာလဲအလီနနံပါတ်4ကအလင်ဟီရော့အလီနနဲ့အလင်ဟီရော့အဲ့တော့ကျွန်တော်တို့အတူတူကကြည်ကြရအောင်ဘစ်စမီလာဟီရာဟ်မန်ရာဟီမ်အဲ့တော့စန့်ကျင်ဘက်မရှိတော့ဂုဏ်ကြီးများနံပါတ်3ဘာတိပဲလေလွယ်လွယ်လေးပဲဟောလွယ်လွယ်လေးပဲအဲ့တော့စန့်ကျင်ဘက်မရှိတဲ့ဂုဏ်ကြီးများနံပါတ်3ကအလီနိုလို့ခေါ်တယ်အာရဘီလိုအလီနိုအလီန်ဆိုတာကအလီနရဲ့အာရဘီအတိတ်ပဲကပျော့ညံ့တယ်နူးညံ့တယ်အာရဘီလိုပြောညံ့တယ်နူးညံ့တယ်ဟုတ်ပြီနော်တကြွေပညာရဲ့မှာကြတော့အလင်းဆိုတာကအက္ခယာနှလုံးနဲ့ပဲတက်ဆိုင်တယ်အဲ့ဒီအက္ခယာနှလုံးကဝေါင်းနဲ့ရာအက္ခယာနှလုံးနဲ့ပဲတက်ဆိုင်တယ်အဲ့ဒီအက္ခယာနှလုံးကဘာလဲဝေါင်းနဲ့ရာပြီးတော့အဲ့ဒီဝေါင်းနဲ့ရာဒီသူတို့ရဲ့အပေါ်မှာစုကွန်းရှိရမယ်အဲ့ဒီဝေါင်းနဲ့ရာဒီသူတို့ဘာရှိရမလဲစုကွန်းရှိရမယ်ဟုတ်ပြီနော်စုကွန်းရှိပြီးတော့ဝေါင်းနဲ့ရာရဲ့အရှိကအခရာရဲ့အပေါ်မှာဖတဟာရှိရမယ်အဲ့တော့လင်းအလီနိုဆိုတာကတကြွေပညာရဲ့မှာအခရာနှလုံးနဲ့ပဲတက်ဆိုင်တယ်အဲ့ဒီအခရာနှလုံးကဘာလဲဝေါင်းနဲ့ရာဝေါင်းနဲ့ရာအဲ့ဒီဝေါင်းနဲ့ရာရဲ့အပေါ်မှာစုကွန်းရှိရမယ်ရှိပြီးတော့အဲ့ဒီဝေါင်းနဲ့ရာစုကွန်းရှိတဲ့ဝေါင်းနဲ့ရာရဲ့အရှိကအက္ခရာရဲ့အပေါ်မှာဖတဟာရှိရမယ်အဲ့ဒါလိုပုံစံဆိုလို့ရှိရင် lean လို့ခေါ်တယ် lean ကတကြွေပညာရဲ့မှာအလီနိုဆိုတဲ့ပြေကဘာလဲနှုတ်ရှာကတိတ်ပြီးတော့နှုတ်ရှာကအလုံးမလုံးပဲအလုံးလုံးစရာမလိုပဲအတန်ကလွယ်လင်းတကူနဲ့ထွက်လာတာကိုအလီနိုခေါ်တယ်ဥမာပြင်ကျွန်တော်တို့ခေါဖွန်ကောမွန်ကောမွန်ဘိုင်တွန်ကူရိုင်ရှွန်ရိုင်ခေါအဲ့တော့ဒီဝေါင်းနဲ့ရာရဲ့အပေါ်မှာစုကွန်းရှိပြီးတော့ဝေါင်းနဲ့ရာဝေါင်းတော့မဟုတ်ရာစုကွန်းရှိတဲ့ဝေါင်းတော့မဟုတ်စုကွန်းရှိတဲ့ရာရဲ့အရှိမှာဖတဟာရှိလို့ရှိရင်အဲ့ဒါကိုရှာကျွန်တော်တို့ကဖတ်ယူတဲ့အခါမှာရှာကပုံမှန်နေထားပဲရှိတယ်ကော့လည်းမကော့ဘူးခြိုင်လည်းမခွက်အလေကလည်းခွက်လည်းခွက်စရာမလိုဘူးအလုံးလုံးစရာမလိုပဲနဲ့အဲ့ဒီလွယ်လင့်တကူနဲ့ချောချောမုံမုံနဲ့ထွက်လာတဲ့အတန်အလင်းလို့ခေါ်တယ်ဟုတ်ပြီနော်အဲ့လိုလွယ်လွယ်လေးပဲအလင်းဆိုတာကဘာတိပဲလေအခေယနှလုံးနဲ့ပဲတက်ဆိုင်တယ်အဲ့ဒီအခေယနှလုံးကဝေါင်းနဲ့ရာဒါပေမဲ့ပုံစံဘယ်ပုံစံလဲဝေါင်းနဲ့ရာအပေါ်မှာစုကွန်းရှိရမယ်။ဝေါ်ရဲ့အပေါ်မှာစုကွန်းရှိမယ်။ဝေါ်ရဲ့အပေါ်မှာစုကွန်းရှိမယ်။တို့မဟုတ်ရာရဲ့အပေါ်မှာစုကွန်းရှိမယ်။စုကွန်းရှိပြီးတော့အဲ့ဒီစုကွန်းရှိတဲ့ဝေါ်နဲ့စုကွန်းရှိတဲ့ရာရဲ့အရှိမလည်းဖတဟာရှိရမယ်။ဟုတ်ပြီနော်။အဲ့ဒါလိုပုံစံဆိုလို့ရှိရင်အဲ့ဒါကိုဟာဖူလင်းလို့ခေါ်တယ်။လွယ်ချောမွန်စွာပေါ့နော်။လွယ်ကူစွာပေါ့ပါစွာဖြစ်
အတန်ထွက်တော့အခရာပေါ့ဟုတ်ပြီနော်ပေါ့ပါစွာလွယ်ကူစွာဖြင့်အလင်းဆိုဆိုလို့ရှိရင်အိဗယ်ကကျွန်တော်ဒီလိုလဲပြောလို့ရတယ်ပေါ့ပါစွာလွယ်ကူစွာဖြင့်အတန်ထွက်တဲ့ကုန်ကြီးကိုအလင်းလို့ခေါ်တယ်ဒါပဲဟုတ်ပြီနော်လွယ်လွယ်လေးပဲဒါပေမဲ့ကျွန်တော်သတိထားမှာ harfu lean နဲ့ mad lean နဲ့မပြောနဲ့နော် mad lean က mad lean က harfu lean ရဲ့နောက်မှာရှိတဲ့အက္ခရာကိုရက်လိုက်မှကျွန်တော်ကနှစ်ခေါက်ဆွဲရမယ်၄ခေါက်ဆွဲရမယ်၆ခေါက်ဆွဲလို့ရတယ်နှစ်ခေါက်ဆွဲလို့ရတယ်၆ခေါက်ဆွဲလို့ရတယ်၄ခေါက်ဆွဲလို့ရတယ်ဒါ mad are really so cool เนี่ยအတိုင်းပဲအဲ့တော့အဲ့ဒါက mad lean ဆွဲရတာမဆွဲရတာ ਨੇ တက်ဆိုင်တယ် harfu lean ကမဆွဲရဘူး khawfun မရက်ဘူးဆိုလို့ရှိရင် harfu lean ခုနကပြောတယ် wow တို့မဟုတ်ရနော်အပေါ်မှာ sukun ရှိမယ်ရှိမှာ fataha ရှိမယ်ဆိုလို့ရှိရင်အဲ့ဒါက harfu lean လို့ခေါ်တယ်နော်ပေါ့ပါစွာပြီးအတန်ထွက်တဲ့အခရာ wow တို့မဟုတ်ရပေါ့ပါစွာပြီးအတန်ထွက်တဲ့ပုံစံကို lean လို့ခေါ်တယ် lean ပေါ်ပါတဲ့ကုန်ကြီးပေါ့နော်ဟုတ်ပြီနော်မတ်တူလင်းနဲ့တော့မပြောနဲ့နော်ကျွန်တော်မတ်တူလင်းဆွဲရမယ့်ကဏ္ဍမူတုမရောက်သေးဘူးအဲ့တော့ခုနပြောလို့မခါရီဂျူလ်ဟူရူနဲ့ဆီဖာဒူလ်ဟူရူအတန်ထွက်တဲ့နေရာများနဲ့အတန်ထွက်တဲ့ပုံစံများကုန်ကြီးများဒီနှစ်ခုကိုမူတည်ပြီးတော့မှအာဟ်ကမ်ဆိုတာဥပဒေများပေါ်ပေါက်လာတယ်မတ်တူလင်းဆိုတာကနှစ်ခေါက်ဆွဲလို့ရတယ်၄ခေါက်ဆွဲလို့ရတယ်၆ခေါက်ဆွဲလို့ရတယ်မတ်အဲ့ဒါကဥပဒေအပိုင်းမှာကျွန်တော်အင်ရှာလာနောက်သင်ခန်းစာများမှာလေ့လာပါလိမ့်မယ်အင်ရှာအလ္လာဟ်အဲ့တော့အခုဟာကကျွန်တော်လေ့လာနေတာကအလင်းဟာရဖူလင်းဟာရဖူလင်းအတန်ပေါ်ပါဆိုတာပြင်ထွက်တော့အခေယာဟုတ်ပြီနော်ဆွဲရမယ့်အခေယာမဟုတ်ဘူးနော်ဆွဲရမယ့်မတ်လင်းဆိုတာရှိတယ်ဒါကဟာရဖူလင်းအတန်ပေါ်ပါဆိုတာထွက်တော့အခေယာအဲ့ဒီအခေယာနှလုံးပဲရှိတယ်ဝေါင်နဲ့ယာအဲ့ဒီဝေါင်နဲ့ယာရဲ့အပေါ်မှာစုကူးရှိမယ်နော်ဝေါင်နဲ့ယာနဲ့စုကူရှိပြီးတော့သူတို့ရဲ့ရှေ့မှာဖတာဟာရှိလို့ရှိရင်အဲ့ဒါကလင်းလို့ခေါ်တယ်ဟာဖူလင်းအတန်ကပေါ့ပေါ့ပါပါနဲ့ဆိုလိုတာကနှုတ်ရှာကအလုတ်လုတ်ဆရာမလို့ပဲနော်နှုတ်ရှာရှာရှာကဒီလိုလေးပဲကျွန်တော်ဖတ်ကြည့်ပါပိုင်တွန်ခေါဖွန်ကူရိုင်ရှွန်ရိုင်ခေါဖွန်နော်နှုတ်ရှာကတိတ်လုံလုံဆရာမလို့ပဲအတန်ကရှော့ရှော့ရှူရှူပေါ့ပေါ့ပါပါနဲ့ထွက်လာတဲ့အတွက်အဲ့ဒါကိုပေါ်ပါခြင်းလင်းလို့ဥလမာများကအဲ့ဒီကုန်ကြီးကိုအတန်ထွက်တဲ့ပုံစံကိုအလင်းလို့ဆိုပြီးတော့နှူးညံ့နဲ့ပေါ်ပါတယ်ဆိုပြီးတော့နာမည်ပေးခဲ့တယ်ဒါပါပဲဒါအလင်းပဲနော်ဒါဆန့်ကျင်မဲ့မရှိတဲ့ကုန်ကြီးနံပါတ်3ဟုတ်ပြီနော်အဲ့တော့ဒါပြီးလို့ရှိရင်စန့်ကျင်ဘက်ကုန်ကြီးမရှိတဲ့အမျိုးသားနံပါတ်4ကအလင်ဟီရာဖူလို့ခေါ်တယ်အလင်ဟီရာဒီနေရာမှာတခုတတိပေးချင်တာစာအုပ်ရှိတဲ့တာတာရုံမိမိတို့တို့မောင်နှမများနော်အရင်ပထမစာအုပ်ရှိတဲ့လူများပေါ့နော်ပရင်အောက်ထုတ်ထားတဲ့လူများစာသားကိုနည်းနည်းပြင်ရမယ်နော်စာစီစာရိုက်မာဒီအင်းအလင်းဟီရာဖ်နဲ့ပတ်သက်ပြီးတော့ရှင်းလင်းတာဒီစာမျက်နှာ192မှာဒီစာစီစာရိုက်တာမှားနေတယ်နော်အဲ့တော့အလင်းဟီရာဖ်ရဲ့အဓိပ္ပာယ်ကပါလေအလင်းဟီရာဖ်ဆိုတာကရှာဖျားကနော်လမ်းနဲ့ရောအခရာတို့ရဲ့အတန်ထွက်တဲ့လမ်းကြောင်းကိုပိတ်မိပြီးတော့၎င်းလမ်းနဲ့ရောတို့ရဲ့အတန်ကဖြောင့်တန်းစာမထွက်နိုင်ပဲလမ်းကရှာရဲ့ညာဖက်နဲ့ပယ်ဖက်ကိုဝိုက်ပြီးထွက်ပြီးရော်ကြတော့ရှာဖျားမှာကြံနေတဲ့အပေါက်ငယ်လေးမှာထွက်လာတဲ့အတွက်အဲ့ဒါကိုအလင်းဟီရော့ဖ်လို့ခေါ်တယ်ခဏနေကျွန်တော်ပုံတဲ့လူတကွာကြည့်မယ်ဆိုလို့ရှိရင်ပို့ပြီးတော့တဘောပေါက်နိုင်တယ်အဲ့တော့အရင်အခေါက်များကပေါ့နော်စာအုပ်ရှိတဲ့မောင်နှမများတော့ဒီစာသားလေးကိုပြင်ပေးပါစာစီစာရိုက်မှားထားတယ်နော်အဲ့တော့အလင်းဟီရော့ဖ်ဆိုတာကရှာဖျားဒီရှာရဲ့အဖျားအရှိပိုင်းပေါ့နော်လမ်းနဲ့ရောအခရာတို့ရဲ့အတန်ထွက်တဲ့လမ်းကြောင်းကိုပိတ်မိနေတဲ့အတွက်
ရှာဖျားသွားပြီးတော့ပိတ်မိနေတဲ့အတွက်တက်တက်မထွက်လာနိုင်ဘူးမထွက်လာနိုင်တာကိုလံမြက်အတန်ကရှာရဲ့ညာဘက်နဲ့ဘယ်ဘက်နဲ့ဝိုက်ပြီးထွက်လာတာကိုအဲ့ဒါအင်ဟေရော့လို့ခေါ်တယ်။ရောကြတော့ပြပြဝဝခုနလိုပဲမထွက်နိုင်ပဲသူကကြတော့ရှာရဲ့ထိပ်ဖျားမှာရှိတဲ့ကြံနေတဲ့အပေါက်ငယ်လေးကနေပြီးတော့ထွက်လာတဲ့အတွက်အဲ့ဒါကို white bee ထွက်ခြင်းလို့ခေါ်တယ်အရင်ခေတော့ဟုတ်ပြီနော်ပေါင်းပြီကျွန်တော်တို့ဒါပုံနဲ့တကွာကြည့်လို့ရှိရင်တဘောပေါက်လိမ့်မယ်အရင်ခေတော့လွယ်လွယ်လေးပဲဥမာဒါလမ်းလမ်းမြဲအတန်ကိုအလမ်းမြဲအတန်ကရှာကို white bee ဘယ်လိုထွက်လာတယ်လဲကျွန်တော်လေ့လာကြည့်ပါဟုတ်ပြီနော်အားလုံးကျွန်တော် l ဖတ်ကြည့်ပါ lအဲဒီလမ်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတွက်ပြဿနာမရှိဘူးဘယ်ပါတာစကားပြောတဲ့လူပဲဖြစ်ဖြစ်ဒီလမ်းနဲ့ပတ်သက်ပြီးတော့အတန်ပြူရတာအတန်ထောက်ရတာပြဿနာမရှိဘူးဘာဖြစ်လို့လဲမြန်မာမှာလဲလဆိုတဲ့စာလုံးရှိတယ်အင်္ဂလိပ်မှာဆိုလို့ရှိရင် l ဆိုတာရှိတယ်အဲ့တော့အတူတူပဲ l နော်အဲ့တော့ကိုယ်နဲ့ရင်းနှီးမှုမရှိတဲ့အခရာရဲ့အတန်ကိုကျွန်တော်ကနေနေထုတ်ရတာခက်တဲ့ကျူးစားဥမာပင်ဘောတို့စာတို့ဇာတို့ဒါကျွန်တော်ရဲ့ပါတာစကားမှာမရှိဘူးအဲ့တော့ဒီလမ်းကြတော့ပြဿနာမရှိဘူးเนาะ l ကျွန်တော် l ပြောကြည့်ပါ l ခန်းစားကြည့်လိုက် l เนาะ l လို့ဖတ်တဲ့အခါမှာရှာရဲ့အဖျားပိုင်းကဒီရှာရဲ့အဖျားပိုင်းကအဖမိုးပေါ်မှာတော့ထောက်တယ်ထောက်တော့အတန်ကအတန်ကထွက်မလာနိုင်ဘူးဟုတ်တယ်เนาะတက်မထွက်လာနိုင်တဲ့အတွက်အတန်ကရှာရဲ့ညာဘက်နဲ့ရှာရဲ့ဘယ်ဘက်ကိုဝိုက်ပြီးတော့ထွက်လာတယ်အဲ့ဒါဝိုက်ပြီးထွက်ခြင်းခေါ်တာ inherent လို့ခေါ်တယ်အတန်ကလမ်းမြက်အတန်ကြီးရှာရဲ့ညာနဲ့ဘယ်ကိုဝိုက်ပြီးတော့ထွက်လာတာကို inherent လို့ခေါ်တယ်ဟုတ်ပြီเนาะလမ်းကိုဖတ်တဲ့အခါရှာဖျားပိုင်း၌အတန်ပိတ်နေ၍เนาะတပတ်အတန်ပိတ်နေပြီးတော့ဗောနော်ရှာရဲ့ညာနဲ့ပဲဘက်ကနေပြီးတော့ပါဇက်တို့အတန်တစိတ်တစ်ပိုင်းထွက်လာတယ်နော်အဲ့တော့ပုံမှန်ပါတာကတော့လမ်းအခရာကပါဇက်မှာထွက်တဲ့ပုံစံကိုအရှိပဲနဲ့ဘေးဖဲနေကျွန်တော်မြင်ရတဲ့ပုံပေါ့ဟုတ်ပြီနော်အဲ့ဒါ inherent ပဲအာရဘီလို al inherent လို့ခေါ်တယ် al inherent ဆိုမြန်မာလိုပြောလို့ရှိရင် white ပြီးထွက်တာမြန်မာလိုကျွန်တော်မှတ်ထားနိုင် white ပြီးတော့ထွက်ရတာအတန်ကမမတက်တက်လက်တက်တက်ပါဇက်ပြားလို့တက်တက်ထွက်လာမှာကြံရှိတဲ့အခေရာဒီလမ်းနဲ့ရောမလမ်းနဲ့ရောလွဲပြီးကြံရှိတဲ့အခေရာရဲ့အတန်ကတက်တက်ထွက်တာလေပါဇက်ပြားเนาะအတချို့ကအိုခုဆွာတော့ဒီကိစ္စကအပ်ကပုံဒီအပ်မို့ဘောကိုတက်တယ်ပြီးတော့ပါဇက်ပြားကိုပဲတက်တိုက်ထွက်လာတာပဲเนาะဒီလမ်းနဲ့ရောနှလုံးပဲလမ်းကเนาะလမ်းကြတော့ဒီ l ရှားပိတ်နေတော့ညာနဲ့ပဲနဲ့ white ပြီးထွက်လာတာကို inherent လို့ခေါ်တယ်ကလမ်းနဲ့ပတ်သက်တာเนาะเนาะအခုပုံမှန်မြင်နေရတဲ့အတိုင်းနောက်ရှူတောင်းတကူကနေကြည့်ကြည့်မယ်เนาะကျွန်တော်တို့အပေါ်စီးကနေကြည့်တာကိုဒါလမ်းကအတန်ဘလို white ထွက်လာတယ်ဆိုတာဟောတစ်ချက်လေ့လာကြည့်အောင်เนาะလမ်းကိုဖတ်တဲ့အခါရှာဖျားပိုင်းကအတန်ပိတ်နေပြီရှာရဲ့ညာနဲ့ဘဲနဲ့เนาะ white ပြီးတော့ပါဇက်အပင်ဘက်တို့အတန်ကတစိမ့်တစ်ပိုင်းထွက်လာတာကို inherent လို့ခေါ်တယ်။နော်ဒါကတော့လမ်းအခရာရဲ့အတန်ကပါဇက်မှထွက်တာပုံကိုအရှိပိုင်းနဲ့အပေါ်ပိုင်းမြင်ရတဲ့ပုံပေါ့နော်။အဲ့တော့ဒါပဲ inherent လွယ်လွယ်လေးပဲနော်မခက်ဘူး။အဲ့ဒါကြောင့်မလို့ sifatul huruf ဆိုတာပါလေ။ sifatul huruf ဆိုတာကအတန်ထွက်တဲ့ပုံစံအတန်ဘယ်လိုထွက်တာလဲ။အတန်ကဘယ်လိုထွက်တယ်လဲ။အဲ့ဒီပုံစံကိုကုန်ကြီးလို့ခေါ်တယ် sifat sifatun ဟုတ်ပြီနော်အဲ့တော့နံပါတ်1ကအတန်ထွက်တဲ့နေရာနံပါတ်2ကအတန်ထွက်တဲ့ပုံစံအတန်ထွက်တဲ့နေရာကို makharijul huruf လို့ခေါ်တယ်အတန်ထွက်တဲ့ပုံစံကို sifatul huruf လို့ခေါ်တယ်ဒီနှစ်ခုကအရေးကြီးဆုံးပဲဒီနှစ်ခုကိုမူတည်ပြီးတော့အခြေပြုပြီးတော့ ahkam ဆိုတာဥပဒေများဆိုဖြစ်ပေါ်လာတာအဲ့တော့ကောင်းပြီဒါလမ်းရဲ့ inherent inherent ဆိုအတန် white ပြီးတော့ထွက်တဲ့ပုံစံ inherentအတန် white ပြီးထွက်ရတာဒီ lamb တခုရှိမယ်နောက် raw နော် raw ဒီအခေရနှလုံးမယ်အခုကျွန်တော် raw ကိုကြည့်ကြည့်မယ်နော် raw ကြတော့အတန်ဘလို white ထွက်တယ်လေကြည့်ရအောင်အခုပုံကိုတစ်ချက်လေ့လာကြည့်ကျွန်တော်တို့
ဖတ်ကြည့်ပြောကြည့်အော်အော်အော်ပြီးလို့ရှိရင်မျက်စိပိတ်ပြီးကိုယ့်ကိုခံစားကြည့်အော်အော်ဘလို့ထွက်လာတယ်လဲအတန်ကအပြည့်ဝမထွက်ဘူးနော်တစိတ်တစ်ပိုင်းပဲဘယ်ကထွက်လာလဲဒီရှာထိတ်ကအဖမိုးကိုထောက်တဲ့အခါမှာနော်ရှာထိတ်ရဲ့နယ်မှာအပေါက်ကလေးကျန်နေတယ်အဲ့ဒီပေါက်နေလမ်းထွက်ရော်ရဲ့အတန်ထွက်လာတာအလုံးပိတ်နော်အတန်ထွက်စရာနေရာမရှိတော့ဘူးလေအဲ့ဒါကြောင့်မလို့ရော်ကိုဖတ်တဲ့အခါမှာရှာထိတ်ကအပေါက်ကလေးကျန်နေတယ်အော်အော်နော်ရှာကဒီလိုလေဒီလိုလေဒီလိုလေကျုံပြီးတော့အပေါ်ကိုကုတ်လိုက်တဲ့အခါမှာရှာထိတ်ကနေပြီးတော့အတန် raw အတန်ထွက်လာ aw aw နော်အဲ့တော့အတန်ဘလို white ထွက်လာတာ raw မှာကြတော့အတန်ကဒီလိုထွက်လာပြီးလဲကိုစုတယ်စုပြီးတော့ရှာထိတ်ကနေထွက်လာတယ်အဲ့ဒါကို alien hero raw ရဲ့အတန် white ထွက်တဲ့ပုံစံဒါပဲ in hero ဆိုတာအဲ့တော့ in hero ဆိုတာဘာလဲခုနပြောလို့ရှာထိတ်ဖျားကနော်အတန်ထွက်တဲ့နေရာကိုပိတ်မိတဲ့အတွက်အတန်ဒီ white ပြီးထွက်လာတယ်လမ်းကိုလမ်းမြေအတန်ကြတော့ရှာရဲ့ညာနဲ့ပဲ white ပြီးထွက်ရတယ် raw ကြတော့ညာနဲ့ပဲနဲ့ပိတ်နေတယ်ထွက်လို့မရဘူးဘယ်ကထွက်တာလဲအတန်က white ပြီးတော့ပြန်စုပြီးတော့ရှာရဲ့ထိပ်ပြားရဲ့ကြံရှိနေတဲ့အပေါက်ကလေးကနေထွက်လာတယ်အတန်အော်အော်ရဟ်မန်ရရဟီမ်အော်ရဟ်မန်ရရဟီမ်အော်ရဟ်မန်ရရဟီမ်ဟုတ်ပြီနော်အဲ့တော့ရောကတော့တဲ့ပါဇက်အတွင်းမှာရှာရဲ့ညာနဲ့ဘဲမှာ white ပြီးတော့ဒစင့်အလဲလို့ပြန်စုတယ်စုပြီးတော့ရှာဖျားထိတ်မှာရှိတဲ့အပေါက်ငယ်နေပြီးတော့အတန်ထွက်တယ်အဲ့ဒါကို inhale ရောရဲ့အတန် white ထွက်တဲ့ပုံစံ inhale ဆိုတာကမြန်မာလိုပြောမယ်ဆိုလို့ရှိရင်အတန် white တာပေါ့ဗျာနော်အတန် white ပြီးတော့ထွက်လာတက်တက်မထွက်နိုင်ဘူးတက်တက်မထွက်နိုင်ပိတ်နေတာကိုရှာပိတ်နေတဲ့ခါကျတော့လမ်းမှာကျတော့လုံးဝပိတ်နေတယ်လမ်းကိုဖတ်တဲ့အခါမှာလုံးဝပိတ်နေတယ်ပိတ်နေတော့အဲ့ဒီလမ်းရဲ့အတန်ကဘယ်လိုထွက်လာရလဲနော်ရှာရဲ့ညာနဲ့ဘယ်နဲ့ white ပြီးတော့ထွက်လာတယ်အလမ်းရဲ့ inhale အတန် white ထွက်တဲ့ပုံစံ raw ရဲ့ inhale ကြတော့နော်အဲရှာရဲ့အဖျားပိုင်းကဘယ်ရောညာကိုပိတ်နေတယ်ဒါပေမဲ့အလေမှာအပေါက်ကလေးကျန်နေတယ်နော်အတန်ကညာနဲ့ဘယ်နဲ့ဒီလို white ထွက်လာတယ်ထွက်လာပြီးတော့ပြန်စုတယ်စုပြီးတော့မှအလေဘဟုအပေါက်ငယ်လေးကိုဦးတည်ပြီးထွက်ရတဲ့အတွက်အဲ့ဒါကို raw ရဲ့ inhale raw ရဲ့အတန် white ပြီးထွက်တဲ့ပုံစံဒါပါပဲအဲ့တော့ကြံရှိတဲ့ RBX က29လုံးရှိတယ်။29လုံးကြီးတဲမှာအတန် white ပြီးထွက်လာဒီနှလုံးမဲ့ရှိတယ်။ lambda နဲ့ raw ဟုတ်ပြီနော်။အဲ့တော့ကြံရှိတဲ့29လုံးဒီ inhale of အတန် white ထွက်စရာမလိုဘူး။အစမ်းဒီအတန် white ထွက်တယ်ကြံရှိတဲ့29လုံးကအတန် white မထွက်ဘူးဆိုတာစမ်းကြည့်မဲ့မရှိဘူးဒီကုံကြီးက။ဒီကုံကြီးဆိုတာအတန်ထွက်တဲ့ပုံစံနော်။ဟုတ်ပြီနော်။အဲ့တော့လမ်းမြေအတန် white ထွက်တာဘယ်လိုထွက်တယ်လဲလမ်းက l ဆိုတော့ l အတန်ကတက်တက်ထွက်မလာနိုင်ဘူး l ရှာဖျားပိုင်းကဒီအတန်ထွက်တဲ့နေရာကိုပိတ်နေတယ်အဲ့တော့အတန်ကလမ်းမြေအတန်ကညာနဲ့ပဲနဲ့ white ပြီးတော့ရှာကို white ပြီးတော့ထွက်ရတယ်အဲ့တော့ဒါကလမ်းရဲ့ inhale off အတန် white ပြီးထွက်တဲ့ပုံစံ inhale off ဆိုတာအတန် white ပြီးတော့ထွက်ရတယ်အတန် white တာပေါ့ကိုက်ပြီးထွက်ရတာပေါ့ဟုတ်ပြီနော်ကောင်းပြီ raw ကြတော့ခုနပြောလိုပဲနော် raw လဲဒီလိုပဲရှာကအဖျားဒီရှာဖျားပိုင်းကညာရောပဲရောပိတ်နေလုံးဝနော်အဲ့တော့ပိတ်နေတာကိုထိတ်မှကြံနေတဲ့အပေါက်ငယ်နေရနေပြီးတော့ပဲရော်ရဲ့အတန်ကထွက်ရတယ်အတန်သူ့ရဲ့အတန်ကအရင်ဆုံးပါဇက်တွင်းထဲမှာညာနဲ့ပဲနဲ့ထွက်လာပြီးအလေကို white တယ် white ပြီးစုပြီးတော့မှအပေါက်ငယ်လေးကနေထွက်လာတယ်အဲ့ဒါကိုရော်ရဲ့ inhale off အတန် white ပြီးတော့ထွက်တဲ့ပုံစံဒါဆိုလို့ရှိရင်ရော်အတန်ဘယ်လို white ပြီးထွက်လာတယ်လဲဆိုတာနော်ဘေးကနေပြန်ပြီးတော့ကြည့်တဲ့ပုံပေါ့ဘေးကနေပြန်ပြီးတော့ကျွန်တော်တို့မြင်ရတဲ့ပုံဘေးနဲ့အရှိပိုင်းပေါ့နော်နော်ပုံကိုလေ့လာကြည့်ပါအော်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 လို့ပြောတဲ့အခါမှာအတန်က raw ရဲ့အတန်က white ဆုအရင်ဆုံး white ထွက်လာတယ်ဆုသွားတယ်အလဲပေါက်ကနေပြန်ထွက်လာအဲ့ဒါကို inhale off နော် raw ရဲ့ inhale off ပုံစံပေါ့နော်
ကောင်းပြီကျွန်တော်တို့ဒီလမ်းနဲ့ရော်ရဲ့အတန်ဝိုက်ထွက်တဲ့ပုံစံကိုရှင်ပြီးတော့ကြည့်အောင်နော်ညာဘက်ကပုံကလမ်းမြဲအတန်ဝိုက်ထွက်တဲ့ပုံစံများလေးတွေများလေးတွေအတိုင်းလိုက်လေ့လာကြည့်ညာဘက်ကပုံကလမ်းလမ်းအလ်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 လို့ဖတ်တဲ့အခါမှာအဝါရောင်လေးကအတန်ပိတ်နေတဲ့နေရာအဝါရောင်လေးကရှာရဲ့ဖျားနော်အဖမိုးနဲ့ချိပြီးတော့အတန်ပိတ်နေတယ်လမ်းမြင့်အတန်ကအလ်ဘယ်ကနေဝိုက်ထွက်တာလဲညာနဲ့ဘယ်နဲ့ဝိုက်ပြီးထွက်တယ်အဲ့ဒါကလမ်းမြင့် inhale off အတန်ဝိုက်ထွက်တဲ့ပုံစံဘယ်ဖဲကပုံကraw ရဲ့အတန်ဝိုက်တာ raw ရဲ့အတန်ဝိုက်တာလမ်းနဲ့မတူဘူးနော် raw မှာကြတော့အတန်ကဘေးနဲ့ညာနဲ့ white ပြန်ဆုပြီးတော့အလဲကို white ပြီးဆုတယ်ဆုပြီးတော့မှရှာထိတ်မှကြံနေတဲ့အပေါက်ငယ်လေးကနေပြီးတော့ဟလာ raw ရဲ့အတန်ထွက်လာတယ်အဲဆိုလို့ရှိရင်လမ်းနဲ့ raw ရဲ့ inhale အတန်ဝိုက်ပြီးတော့ထွက်တဲ့ပုံစံကိုကျွန်တော်တို့ဒါရှင်းကြည့်တာပေါ့เนาะနိုင်ရှင်းကြည့်တာဖြစ်တယ်ဟုတ်ပြီเนาะအဲ့တော့ဒါဆိုလို့ရှင်ဒီနေ့ကျွန်တော်ရေသင်ခန်းစာပဲလွယ်လွယ်လေးပါပဲเนาะဒီနေ့ကျွန်တော်ရေသင်ခန်းစာပဲဖြစ်တယ်ဒီနေ့ကျွန်တော်လေ့လာတာကတော့ a lean ဆိုတာပေါ့ပေါ့ပါပါနဲ့အတန်ထွက်တဲ့ပေါ့ပေါ့ပါပါပုံစံဖြင့်အတန်ထွက်တဲ့အခေယနှလုံးမဲ့ရှိတယ်အဲ့ဒါကဝောင်းနဲ့ယာเนาะအဲ့ဒီဝောင်းနဲ့ယာရဲ့အပေါ်မှာစုကွန်းရှိမယ်သူတို့ရဲ့ရှေ့မှာဖတ်တာဟာသူတို့ရဲ့ရှေ့အခေယရဲ့အပေါ်မှာဖတ်တာဟာရှိလို့ရှိရင်အဲ့ဒါကိုရှော့ရှော့ရှူရှူပေါ့ပေါ့ပါပါနဲ့အာရဗီယာနော်အာရဗီယာအတန်ပြကြတဲ့အတွက်ခေါဖွန်ကူရိုင်ရှွန်ပိုင်တွန်ပိုင်တွန်ပိုင်ရွန်ခေါဖွန်ကူရိုင်ရှွန်ဝေါလွန်ဝိုင်ရခိုင်ရွန်ခိုင်ပေါ့ပေါ့ပါပါနဲ့ရှာကအလုတ်လုတ်စရာမလိုပဲပေါ့ပေါ့ပါပါနုနုညံ့ညံ့ထွက်လာတဲ့အတွက်အဲ့ဒီအခေယနှလုံးကို lean လို့ခေါ်တယ်ပေါ့ပါဆိုပြီးအတန်ထွက်ချင်းအဲ့တော့ဒီဝောင်းတဲ့ရပုံစံကဝောင်းတဲ့ရအပေါ်မှာစုကွန်းရှိရမယ်သူတို့ရဲ့ရှေ့ရအခေယပေါ်မှာဖတ်တာရှိရမယ်ဟာရဖူ lean လို့ခေါ်တယ်နော် lean ပေါ့ပေါ့ပါပါထွက်တဲ့အခေယမတ်ဒူ lean နဲ့တော့မရောနဲ့နော်မတ်ဒူ lean ကျွန်တော်မလေ့လာရဘူးဟုတ်ပြီနော်ဒါစန့်ကျင်မဲ့မရှိတဲ့ကုံကြီးများရဲ့တတိယမျိုးစားဇဒုတ်တာမျိုးစားဒီနေ့ကျွန်တော်နှစ်ခုလေ့လာတော့ရနော်ဇဒုတ်တတိယနဲ့ဇဒုတ်တာဇဒုတ်တာက inhale off inhale off ဆိုတာကအတန်ဝိုက်ပြီးတော့ထွက်တာအတန်ဝိုက်ပြီးတော့ထွက်တဲ့အခေယနှလုံးရှိတယ် lam နဲ့ raw နော် lam က al lam ကရှာဖျားရှာအဖျားပိုင်းကအဖမုန်းနဲ့ထောက်နေတဲ့အတွက်အတန်ကတက်တက်ထွက်မလာအောင်နိုင်ဘူးမထွက်လာတော့ရှာရဲ့ညာနဲ့ပင်နဲ့ဝိုက်ပြီးတော့တန်ကထွက်ရတဲ့အတွက်အဲ့ဒီဝိုက်ပြီးတော့တန်ထွက်ခြင်းကို inhale off လို့ခေါ်တယ်ဒါပါပဲဒါ lamb raw じゃတော့အဲ့ခုနလိုပဲရှာရဲ့ထိပ်ပြန်ပိုင်းထိပ်ပိုင်းကအဖမုန်းနဲ့ထောက်နေတဲ့အတွက်အတန်ကလည်းပင်နဲ့ညာနဲ့ထွက်စရာနေရာမရှိဘူးမရှိတော့အတန်ကဆုပြီးတော့ဝိုက်ပြီးဆုပြီးတော့အလဲကနေ raw ရဲ့နော်တန်ကရှာရဲ့ထိပ်ပိုင်းမှာကြံနေတဲ့အပေါက်ငယ်ကနေထွက်လာတဲ့အတွက်အဲ့လားအဲ့လိုအတန်ဝိုက်ပြီးပြန်ဆုပြီးထွက်လာတာကို inhale off လို့ခေါ်တယ် raw ရဲ့ inhale off ပုံစံ raw ရဲ့အတန်ဝိုက်ပြီးထွက်တော့ပုံစံ inhale off လို့ခေါ်တယ်လမ်းကြတော့နော်ရှာရဲ့ညာနဲ့ပင်နဲ့ဝိုက်ပြီးထွက်တာဒါပဲအဲ့တော့ inhale off ဆိုတော့ကအတန်ဝိုက်ပြီးတော့ထွက်တဲ့ပုံစံအဲ့ဒီအတန်ဝိုက်ပြီးတော့ထွက်ရတာကအဲ့ဒီပုံစံဖြင့်အတန်ထွက်တဲ့အခေယနှစ်ခုပဲရှိတယ်အဲ့ဒီနှစ်ခုတော့မဟုတ်အခေယနှလုံးတို့ဒီလမ်းရောလာမွန်ရောဦးဒီနှစ်ခုပဲအဲ့တော့ဒါကို inhale off လို့ခေါ်ပါတယ်နော်ဒါဒီနေ့ကျွန်တော်ရဲ့သင်ခန်းစာဖြစ်ပါတယ်ဝ ल्लाहु စုဘဟာနာဟူဝတအလာအလမ်ဝဆလလာဟူမာအလာရာဆူလီနာမုဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته